မင်္ဂလာပါခင်ဗျာကျွန်တော်ရန်နီဆန်လွန်မှာကျွန်တော်ဆရာကြီးတက်ကူဖုန်းနိုင်ရဲ့တငယ်ချင်းလို့ပဲဆက်ပြီးခေါ်မိခိုင်းဆိုတော့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းခုနှစ်ပါအခန်းဆက်နှစ်ခိုင်းရဲ့မောင်နောက်ပိုင်းဖြစ်ဖြစ်ခဲ့သည်များကိုအသေးစိတ်ကျွန်တော်မမှတ်မိတော့ထူးထူးခြားခြားပြောင်းလဲမှုကြီးများမရှိသဖြင့်ပါမန်ဖြစ်ရိုးဖြစ်စဉ်ကိစ္စများသည်ကျွန်တော်အာရုံ၌ဝေဝေဝါးဝါးသာကျင်သည်ကျွန်တော်မိမိမှာတလတစ်ချိန်ထောင်ဝင်စာခံကကျွန်တော်ကိုကိုကိုသွားတွေ့ကျင်တာဖြစ်၏ထိုစဉ်ကကိုကိုနှင့်နိုင်ငံကျော်တခင်များကိုအင်းစိတ်ထောင်ကြီး၌ချုပ်ထားသည်ပထမတလတွင်ကျွန်တော်ဖေဖေနှင့်မေမေတို့သွားတွေ့ကြ၏နောက်လာများတွင်မူကျွန်တော်မလိုက်ရတော့သည့်အကြောင်းလည်းရှိသည်ကိုကိုထောင်ကျပြီးမကြမြင့်မီပင်ဒေါက်တာပါမော်၏ညွန်ပေါင်းအစိုးရပြုတ်ကျသွားသည်ဆို၏တပိတ်အသီးသီးပြန်လှန်သဖြင့်ကျောင်းများပြန်လဲဖွင့်လေသည်ဖြစ်ရကကျွန်တော်တို့လည်းကျောင်းမှန်မှန်တက်ရသည်ကျိုင်းသည်ကောလိပ်သို့ပြန်သွား၏ထောင်ထဲတွင်ရှိနေသောကိုကိုသည်သာကျောင်းပြန်မတက်ရရှာဒေါက်တာပါမော်အစိုးရပြုတ်ကျသွားသောအခါဥပုခေါင်းဆောင်သောအစိုးရတက်လာသည်ဟုသိရသည်တို့ရာတွင်အလုတ်သမားလေသမားလှုပ်ရှားမှုများကဇက်တိုက်မှန်မှန်ထွက်ပေါ်နေ၏ဥပုအစိုးရဆိုသည်မှာလဲအစိုးရအမည်သာခံသည်အမှန်စင်စစ်အာဏာမရှိဟုသိရသည်အာဏာအမှန်တကယ်ရှိ၍အစိုးရစင်စစ်မှာဘယင်ခံနှင့်အင်္ဂလိပ်များသာဖြစ်သည်ဟုလူကြီးများဝေဖန်ပြောဆိုသံကိုကျွန်တော်ကြားခဲ့ရ၏တခင်တို့၏အစီအဝေးမှာမှန်မှန်ပင်ဆက်၍ရှိနေသည်အဖမ်းဆီးသတင်းများကိုလည်းမကြာခဏကြားနေရသည်၃ယောက်ချဲနှင့်ဒူဒဇင်၃ယောက်ချဲနှင့်တောင်းပါသောအလံကြီးများကိုလွှင့်ထူ၍လူအုပ်လူတန်းကြီးများစီတန်းလှည့်လည်ခြင်းကိုလည်းမကြာခဏတွေ့မြင်ရသည်အမှန်ကိုဝန်ခံရလျင်ကလေးဘဝဖြစ်သဖြင့်ထိုနိုင်ငံရေးလှုပ်ရှားမှုများကိုကျွန်တော်သည်ကြာရှည်စိတ်မဝင်စားနိုင်ပါကလေးတို့ဘဝကြောင်းတက်ရင်စော့ကစားရင်းနှင့်အချိန်ကိုကုန်လွန်စေခဲ့သည်ကျောင်းများပြန်ဖွင့်သောအခါကျွန်တော်တို့အတွက်အဆစရှည်နီးတူပြန်ဖြစ်နေသည်နောက်နောက်တိုင်းကျွန်တော်တို့တငယ်ချင်းသုံးဦးသည်အတူတကွကြောင်းတက်မြဲတက်သည်ညနေတိုင်းညရာတော်များ၌ကစားမြဲကစားကြသည်ကိုကိုသည်ထောင်တွင်မှနေ၍အိမ်ကိုစာမှန်မှန်ရေးသည်မြိုင်စီကိုလည်းစာမှန်မှန်ရောက်သည်ဟုကြားရသည်အိမ်သို့လာသောစာများ၌မာကျောင်းတာကျောင်းမျှလောက်သာပါသည်မြိုင်စီရေးသောစာများ၌မူဘာတွေပါသည်မသိကျွန်တော်သိသည်မှာမေမေနှင့်ဖေဖေကိုကိုထံတစ်လနှစ်ကြိမ်စာရေးသည်ခိုင်ပြောပြသဖြင့်မြိုင်ကကိုကိုထံတပတ်တစ်ခါစာရေးကြောင်းသိရသည်ကိုကိုထံစာရေးလျင်မြိုင်သည်လှပသောစာအိတ်ပြာကလေးများကိုသုံး၍ထိုစာအိတ်ပြာကလေးများမှလည်းရေမွေးနှံဖြင့်ကြိုင်တင်းနေကြောင်းဆက်စုသောခိုင်ထံမှအသေးစိတ်သိရသည်ဤသို့ဖြင့်ရက်များတစစကုန်ခဲ့ရာနွေရသည်ဆက်ရောက်ခဲ့သဖြင့်စာမေးပွဲကြီးစစ်ပြီးကြောင်းကြီးလည်းပိတ်လိုက်၏ထိုနွေရသည်၌ပင်ကိုကိုလည်းထောင်မှလွတ်သည်ထောင်မှလွတ်တော့လည်းကိုကိုသည်တန်ရင်တို့ပြန်မလားကောလိပ်ကြောင်းပိတ်သဖြင့်ကြိုင်သာပြန်ရောက်လာ၏ကိုကိုပြန်မလာခြင်းကိုရိုးနေသဖြင့်ကျွန်တော်တို့အိမ်သူအိမ်သားများအတွက်မူမဆန်းမြန်ခင်ဗျာကျွန်တော်တို့အိမ်ဘက်ကူး၍ကိုကိုအကြောင်းမကြာခဏမေးရှာသည်အင်းမြန်ခင်ဗျာတော့တနာเสียရပဲဤသို့ဖေဖေရှိမေမေတခါညီးဘူးဒီကိုကျွန်တော်ကြားရသည်ဖေဖေကဘာမှပြန်မဖြေပဲမေမေကိုမျက်မှောင်ကျုံ၍တစ်ချက်သာပြန်ကြည့်၏ဒေါ်စာဦးကြီးကမူတမျိုးမှတ်ချက်ချသည်မိမကြိုက်တော့မျှော်လိုက်တာယောက်ျားကြိုက်တော့စိုက်စိုက်လာဒါပေမဲ့မောင်ကူကူကဘာမှမဟုတ်ပါဘူးဒေါ်လေးအဲ့ဒါဘာပြောရလဲမိမတွေကြိုက်လို့ရှိရင်မျှော်ရတယ်တော်ရဲ့မျှော်ရတယ်လေဘင်းကိုကြတောင်ပြည့်ရောအဲ့ဒါဒေါ်လေးဘယ်လိုလုပ်သိတယ်လဲသိတာပေါ့တော်သိတာပေါ့ဘာလဲဒေါ်လေးလဲအဲ့လိုမျှော်ဘူးသလားဒေါ်စာဦးကြီးမမြော်ဘူးဒီကိုကျွန်တော်သိသည်အကြောင်းမှာအခေါက်ထူကြီးဖြင့်သူ့လေပင်မှာတတောင်ပြည့်ရမဆိုထားနဲ့နှစ်လက်မှပင်ရှိမည်မဟုတ်ဟဲဒီကောင်လေးတောင်တီးတောင်တဲ့တွေဒေါ်လေးကဘသူ့ကိုမြော်အောင်မလဲတီးဘူးလေဦးလေးကိုဖိုးခင်ကိုလာလို့ဒါမှမဟုတ်ဦးထွန်းမောင်ကြီးကိုလာဤသို့ပြောပြီးကျွန်တော်သည်ဒေါ်လေးထလိုက်ထိတ်မခေါက်ခင်ထွက်ပြေးလာခဲ့၏ဒေါ်လေးကမြည်တော့ဝေပန်သည်ဖြစ်စေကိုကိုမူပြန်မလာဖေဖေပြောတဲ့ကဲ့သို့ကိုကိုသည်သူ့ဝတ်တရားကိုသူဆောင်ရွက်နေဟန်တူ၏။နေရာသည်ကျောင်းပိတ်ရက်များတွင်မြိုင်သည်
ခိုင်နေသူကျွန်တော်တို့အိမ်တို့လာ၍ပီယန်နိုအတီးတန်သည်ဖေဖေသည်ဘာစိတ်ကူးရသည်မသိမြိုင်ကိုသူ့ကိုယ်တိုင်အစိုးအတီးတန်ပေသည်မြိုင်ကလည်းကြိုးစားသည်ကြိုးစားသည်ဆိုရ၌အတီးထက်အစိုးကိုပိုကြိုးစားသည်မြိုင်တချင်းဆိုပုံမှာအလွန်လှပသည်စီးနှင့်ဝါးကိုကန်၍ဟန်ယူဆိုပုံမှာတင့်တယ်ပြည့်ပြည့်သည်အကျော်စိတ်များတန်းနေသောလေတိုင်းဝင်းဝင်းကလေးကလည်းကြည်၍ကြက်တည်းရှိသည်နှက်ခန်းနေနေပပကလေးများလှုပ်ရှားပုံမှာရှုမကြီးစပွဲဖြစ်၏တချင်းဆိုစဉ်မြိုက်မျက်လုံးများမှာမျက်ရည်တို့ဖြင့်တောက်ပပြီးချိုသားသောအတန်ကလေးသည်ကြည်ကွဲလွမ်းဆွဖွယ်ตาရ၏မြိုင်ကပက်ပြိုးများကိုသာဆိုကျင်သည်ဆိုသဖြင့်ကျိုးနှင့်ပွဲတချင်းကံအတင်းတင်းတက်ပြီးသောအခါပေပေသည်ဖြက်လန်းဖြင့်ပက်ပြိုးတို့ကိုတက်ပေ၏ပက်ပြိုးတချင်းသည်မိမသား၏အတန်နှင့်လိုက်သည်မြိုင်ဆိုသောအခါပူ၍နားထောင်ကောင်းသည်ခိုင်ကမူပီယနိုကိုသာဆက်တင်သည်ထိုနွေလာများစဉ်ကလေးကခိုင်သည်တချင်းခံကြီးများကိုစတင်တီးတက်ပြေဖြစ်သည်ကျွန်တော်တို့တီးကြမှုတ်ကြဆိုကြသောအခါကျိုင်သည်လာ၍နားထောင်တတ်သည်သူကိုယ်တိုင်မူဘာမျှမသိကိုကိုပြန်မလာသည်မှလွဲ၍ကျွန်တော်တို့နှစ်အိမ်သားလုံးအတွက်ထိုအချိန်များသည်ပျော်ရွှင်ပွဲကောင်းလှသောအချိန်များဖြစ်၏မမီကမှတ်ချက်ချလေရှိသည်မမေသမီးချောချောလှလှလေးတယောက်တိတ်လို့ရှင်တာပဲအခုမြိုင်ကိုတွေးမှမမေဆူတောင်းပြေတယ်မြိုင်ကမမေသမီးပဲမမေဒီခိုင်ကိုတမီးဟုမဆိုသဖြင့်ကျွန်တော်မကြေနပ်လှတို့ရတွင်မြိုင်ဒီအလွန်ချောမောလှပ၍သဘောလဲကောင်းသဖြင့်မမေချစ်သည်မှာမဆန်းဟုထင်သည်နှွေရများကုန်စင်၍မိုးဘက်သို့ညွတ်လာခဲ့သည်တောတစ်ခုရှိပင်အိုပင်ပြိုတို့ထက်ရွှေနှုတို့ဝေနေသကဲ့သို့ရွှေဝါတို့လည်းမစင်တသည်မုတ်တုံဝင်စားပြုသည်ဖြင့်လေရိုင်းတို့တချီချီလာနေသောတညက်နေတွင်ကျွန်တော်ကတာဆန်းရေကုံပွေပက်ပြိုးလေးကိုတီးနေသည်မြိုင်ကလိုက်ဆို၏ပြန်တို့တီးတက်လာလျင်ဘေးမှလိုက်ဆိုပေးသူကိုအလွန်တောင်းတသည်ဆိုပေးသူကအဆိုကောင်းပြန်သောလောကကိုမေ့နေတတ်၏ကျွန်တော်နှင့်မြိုင်သည်ဆိုတီး၍ကောင်းစေမိုးတက်လေဆင်လာ၏မကြာမီတွင်မိုးဆက်တို့တဖြောင်ဖြောင်ကျလာ၍ပြစီရိုနေတူမိုးချင်းတံများလဲပေါ်လာ၏ကျွန်တော်သည်တတိယ၍ခိုင်ကိုလှည့်ကြည့်သည်ခိုင်ကိုအနီးအပနှင့်မတွေ့မြိုင်ကကျွန်တော်အမူအရာကိုကြည့်၍လမ်းမေးသည်ဘာလဲမောင်ဘာရှာနေတာလဲခိုင်ကောမောင်မြန်ထိုင်ပေရောက်နေပြီလဲမြိုင်သည်ထိတ်လန့်တကြားနေရာမှထား၍အတန်တုံတုံဖြင့်ဆို၏ဟောမိခိုင်ထွက်သွားပြန်ပြီထင်တယ်ခိုင်ကဘယ်ထွက်သွားမှာလဲမောင်မသိဘူးလားခိုင်ကဒီလိုပဲထွက်ထွက်သွားရတဲ့ယခုမှကျွန်တော်လည်းတတိယမိသည်မနစ်ကခိုင်ပြောက်သွားသည်မှာဤချိန်ပင်ဖြစ်၏ကျွန်တော်နှင့်မြိုင်သည်တစ်ဖက်ခြံသို့အတူပြေးထွက်၍ကူလာခဲ့၏သူတို့အိမ်၌လည်းခိုင်မရှိတော့လူကြီးများစိုးရိမ်တကြီးဖြစ်နေစဉ်ကျွန်တော်သည်အိမ်ပြင်သို့ပြေးထွက်လာခဲ့သည်မိုးတို့မှာတဲတဲမင်းမင်းရွာနေပြီလျှက်စီးတို့ကလက်၍မိုးချင်းတံမှလည်းညံနေ၏ကျွန်တော်သည်ခိုင်နှင့်ကျွန်တော်စတင်တွေ့ရာခြံနောက်ဖေးညရပင်ကြီးစီတို့ပြေးသွားသည်ခိုင်ကုန်မူမတွေ့ကျွန်တော်ကဘာမှဆက်မစင်စားတော့ပဲကြိုက်ဘော်ဒီဖျားဖက်စီတို့ပြေးထွက်လာခဲ့သည်ပြေးရင်လဲနှုတ်မအော်ခေါ်မိ၏ခိုင်ရေခိုင်မိုးတန်လေတန်တို့စူညံနေသဖြင့်ကျွန်တော်အတန်ကိုခိုင်ကြားပါမည်လားမသိကျွန်တော်သည်ပို၍ကြဲလောင်စွာခေါ်သည်ခိုင်ရေခိုင်ဘမလဲမောင်းလာပြီမောင်ခေါ်တန်ကိုကြားလာ။အော်ရင်ခေါ်ရင်ကျွန်တော်ဒီဟိုဟိုတီတီကြည့်မိသည်။တဲချောင်းကလေးတစ်ခု၌မိုးရေတို့စီစင်းနေသည်။ရေရင်ပေါ်တွင်တရွက်ဝါအချို့မျောစီးလိုက်ပါနေကြ၏။ကျွန်တော်ဒီတဲချောင်းကလေးအတိုင်းပြေးလိုက်ခဲ့သည်။ရေမှာတထွာခန့်သာရှိသည်။မိုးတန်လေတန်နှင့်အတူရေပြင်နှင့်ကျွန်တော်ခြေတော်တွေ့ထီသောအတန်များညံထွက်နေ၏။ဤတန်များကိုခွင့်၍ကျွန်တော်ကအော်ခေါ်သည်။ခိုင်ရေခိုင်ရေကျွန်တော်နားတွင်၌ထူးထန်လိုလိုကြားရသည်မတေချာသဖြင့်ထပ်အတန်ပြုသည်ခိုင်မောင်းခေါ်တန်ကြားလာခိုင်ဘာမှလဲဤချိန်တွင်မူတဲတဲကွဲကွဲပြန်ထူးထန်ကြားရသည်မောင်းရေခိုင်ဒီမှာကျွန်တော်သည်ဝမ်းသာအားရအတန်လာရစီတို့ပြေးသွားသည်တဲချောင်းကလေးဘေးရှိကုန်းကပူတစ်ခုထက်တပင်တပင်ဘေး၌ထိုင်လျက်ရှိသောခိုင်ကိုတွေ့ရသည်
ခိုင်တကိုလုံးမှာရေရည်ဖြင့်ရွှဲရွှဲဆိုနေသည်ခိုင်မျက်လုံးများကမူကျွန်တော်အားပြူးကြောင်စွာစိုက်ကြည့်နေသည်ခိုင်ဘာလုပ်နေတာလဲခိုင်မဖြေကျွန်တော်ကသာမျက်လုံးပြူး၍စိုက်ကြည့်နေသည်ခိုင်မျက်လုံးများမှာကျွန်တော်ကိုစိုက်ကြည့်နေတော့လဲကျွန်တော်ကိုမြင်ဟန်မတူခိုင်ဤကြည့်ပုံကြောင့်ကျွန်တော်မှာအနှင်းငယ်ထိတ်လန့်သွားသည်ခိုင်ဘာလုပ်နေတာလဲခိုင်ကမဖြေကျွန်တော်ကသာစိုက်ကြည့်မြဲစိုက်ကြည့်နေသည်နောက်တစ်ခဏနိုင်မူမျက်လုံးများကစိုက်ကြည့်လျက်နှင့်ရည်သည်ခိုင်ရည်ပုံမှာတမျိုးကြီးဖြစ်၏ကျွန်တော်သည်ခိုင်အပားသို့ကတ်သွား၍ခိုင်ပခုံးကလေးကိုတိုင်လှုပ်ခါမိသည်ခိုင်ဘာဖြစ်နေတာလဲမောင်ကိုမှတ်မိရလားမောင်လေခိုင်မောင်လေခိုင်သည်အရည်ရက်သွား၏မျက်လုံးများမှလည်းအသက်ပြောင်းဝင်လာသည်လက်ချောင်းကလေးများကကျွန်တော်ကိုပြန်ဖက်၍တနာဖွယ်ဆို၏မောင်မောင်မောင်ခိုင်ကြောက်လိုက်တာခိုင်ကြောက်လိုက်တာကျွန်တော်သည်ခိုင်ကိုပြန်ဖက်ရင်းအားပေးရ၏ခိုင်ဘာကြောက်တာလဲမောင်ရှိသားပဲဟင်းကြောက်တယ်ကြောက်တယ်ခိုင်သိကြောက်တယ်မိုးတန်လေတန်တို့မှဟီးနေ၏ကျွန်တော်တို့နှင့်မနီးမဝေး၌မှိုင်းညွတ်သောကြိုက်ဘော်ဒီစေရီတော်ကြီးရှိနေသည်တစ်ပင်ကြီးများအကြား၌လေတိုးသဖြင့်အကိုင်းများရိမ့်ရိုင်လှုပ်ရှားနေတဲ့ကဲ့သို့တည့်ရွက်တို့လည်းရုံးကန်ကတရှဲရှဲတသေးသေးအော်မြင်နေ၏ကျွန်တော်ကိုယ်တိုင်ပင်အနှင်းငယ်ထိတ်လန့်မိသည်တို့ရတွင်ကျွန်တော်သည်အလွယ်တကူကြောက်တတ်သူမဟုတ်ခိုင်ဘာကိုကြောက်တာလဲမောင်ရှိတယ်လို့ပြောနေပါရောလားခိုင်ဘာကိုမှမကြောက်ဘူးလာလာမောင်နဲ့လိုက်ခဲ့ခိုင်ကြောက်တာတွေမောင်အကုန်တက်ပြစ်မယ်ကျွန်တော်သည်ခိုင်နှင့်တွဲ၍တဲချောင်းကလေးတစ်လျှောက်မှလာလန်းအတိုင်းပြန်လာခဲ့သည်လမ်းတွင်နောက်မှလိုက်လာကြသောလူကြီးများနှင့်စုံမိသည်ကျွန်တော်တို့ကိုမြင်မြင်ချင်းဦးမြဘူးကလှမ်းမှန်သည်တဲဒီကောင်မလေးလှုပ်ပြန်ပြီမောင်သူ့ကိုဘာမှတွေ့ခဲ့တယ်လဲဦးမြဘူးကိုကျွန်တော်မဖြေမီသူတို့နှင့်အတူပါလာသောဖေဖေကရှေ့ထွက်လာ၏ဖေဖေသည်ဦးမြဘူးအားအတိတ်ပဲပြေစွာတစ်ချက်စိုက်ကြည့်လိုက်ပြီးကျွန်တော်တို့အနီးသို့ကပ်လာ၏ထို့အချိန်ထိကျွန်တော်နှင့်ခိုင်သည်တယောက်ပခုံးတယောက်ဖက်ခါရှိနေသည်ဖေဖေသည်ခိုင်ကိုပွေချီလိုက်၏သမီးကမိုးရေလျှောက်ချိုးတာခရီးလွန်သွားတယ်ထင်တယ်အဲ့လိုလျှောက်လျှောက်မသွားရဘူးအေးမိတတ်တယ်ကဲလာလာပြန်ကြမယ်အားလုံးလှည့်ပြန်ရန်ပြင်သည်ထိုအခါမှဦးမြဘူးသည်ပြုံး၍ကျွန်တော်အနီးကပ်လာသည်ကြည်စမ်းမောင်လဲချမ်းလို့တုံနေပြီလာလာဦးလေးချီမယ်ကျွန်တော်သည်ဦးမြဘူးအားပြုံးရင်းတည်ကြည်စွာပြန်ဖြေရ၏ကျေးဇူးတင်ပါတယ်ဦးလေးမောင်မချမ်းပါဘူးမောင်လန်းလျှောက်နေပါလေဦးမြဘူးသည်ဘာမှမပြောတော့ဘဲကျွန်တော်ပခုံးကိုပွေ၍ဖယင်းအများနဲ့အတူပြန်လျှောက်လာခဲ့သည်မချမ်းပါဘူးဖြေခဲ့တော့လဲကျွန်တော်ကိုမှခိုက်ခိုက်တုံနေသည်တို့ရတွင်ဖေဖေကခန့်ကိုသမီးဟုခေါ်တန်ကြားရသဖြင့်ကျွန်တော်ရင်တွင်၌ကျေနက်ခါနှွေးထွေးနေသည်မြန်ကိုမမီကသမီးဟုခေါ်ခဲ့သည်ယခုခန့်ကိုဖေဖေကသမီးဟုခေါ်ပြန်သည်ဤသို့ဆိုလျင်မြန်ရောခိုင်ရောဖေဖေနှင့်မမီးတမီးများသာဖြစ်နေလေပြီသည်အခန်းဆက်သုံးမုံတိုင်းရိတ်စင်ထိုတနေ့ညနေခိုင်မိုးရွာတဲ့ထွက်သွားပြေးနောက်၌ဖေဖေနှင့်ဦးမြဘူးဒေါ်လာရင်တို့မကြာခဏဆွေးနွေးကြသည်ကိုတွေ့ရ၏ကျွန်တော်တို့အဤစီကံအရာလူကြီးများစကားပြောနေလျင်အနာကတ်ခွင့်မရသဖြင့်သူတို့ဘာတွေဆွေးနွေးမှမသိဖေဖေသည်ဦးမြဘူးတို့နှင့်သာဆွေးနွေးသည်မဟုတ်။ကြိုင်မြိုင်တို့ကိုလည်းခေါ်ယူစကားပြောသည်။ခိုင်ကိုယ်တိုင်နှင့်လည်းဖေဖေသည်ညနေတိုင်းအချိန်ကြာစွာစကားပြောသည်ကိုတွေ့ရပြန်ရာသူတို့အားလုံးပြောကြဆွေးနွေးကြသည်မှာခန့်ကိစ္စပင်ဖြစ်ရမည်ဟုကျွန်တော်မှန်းဆမိသည်။ခိုင်၌စိတ်ရောဂါရှိသည်ဟုဖေဖေအမှတ်မထင်ပြောမှုသည်ကိုကျွန်တော်သတိရမိသည်။ယခုဤရောဂါကိုဖေဖေကုသနေသလားကုသနေရောမှန်ကကျွန်တော်သည်ဘာမျှဝင်ပြောခွင့်စုံစမ်းခွင့်မရှိမှန်းကျွန်တော်နားလည်ထား၏ယောဂရှိရုံမှန်ကခိုင်မြ мян ပျောက်ပါစေရန်သာဆုတောင်းရ၏မိုးရေတဲ့ထွက်သွားပြီးနောက်ခိုင်သည်အနှဲငယ်အေးမိဖျားနေသောကြောင့်ကျွန်တော်တို့မကစားကြရငိမ့်မောင်နှင့်ကျွန်တော်သည်ခိုင်ထံသွား၍သတင်းမေးခွင့်ရသည်တို့ရတွင်လူကြီးများအနီးပါးတွင်ရှိသဖြင့်ကျွန်တော်တို့လွတ်လပ်စွာစကားမပြောနိုင်ခိုင်သည်အပြင်းထန်ဖျားလှသည်မဟုတ်တို့ရတွင်ခိုင်၏မျက်နှာကလေးမှဖြူလျော်၍အားနည်းတဲ့ကဲ့သို့ရှိနေသည်ခိုင်
ခါတိုင်းကဲ့သို့နှုတ်မသွက်ခြင်းကိုလည်းကျွန်တော်သတိပြုမိသည်ကျွန်တော်အခြားသတိပြုမိသည့်တစ်ချက်ကခိုင်တို့တအိမ်သားလုံးသည်ယခုခါခိုင်ကိုအထူးကျင်နာယူရချာခြင်းပင်ဖြစ်သည်တညတွင်ဖေဖေသည်စာအုပ်ထူကြီးတအုပ်ကိုဖတ်နေသည်ထိုစာအုပ်ကြီးမှာခါတိုင်းဖေဖေဖတ်နေကြစာအုပ်မဟုတ်ကြောင်းကျွန်တော်သိသည်အစသောထိုစာအုပ်ကြီးကိုကျွန်တော်အထူးစိတ်မဝင်စားလားဖေဖေစေယုံကြီးတို့တွားနေသောတနေ့လေတွင်စပွဲပေါ်၌၎င်းစာအုပ်ကြီးကိုတွေ့ရသည်ဖေဖေသည်ကျွန်တော်ကိုစာအုပ်များလွတ်လပ်စွာဂိုင်းတွေ့ကြည့်ရှုခွင့်ပေးထားသည်ဖြစ်ရကကျွန်တော်သည်စာအုပ်ကြီးကိုဟိုလန်ဒီလန်ကြည့်မိ၏ခါတိုင်းကျွန်တော်တွေ့ဘူးသောဖေဖေစာအုပ်များမှာစာမျက်နှာတွင်၌အရိုးစုများအကြောများဦးအသေးကြောက်ကပ်များစသည်တို့၏ပုံများပါရှိသည်ယခုစာအုပ်ကြီးတွင်၌မူထိုပုံများမပါပါသောပုံများကကလေးတို့၏ပုံများသာဖြစ်၏စာအုပ်ကြီးနာမည်ကျွန်တော်ဖတ်ကြည့်မိသည်ပထမတစ်လုံးမှာချိုင်းဟုအတန်ထွက်သဖြင့်ကလေးဟုအတိတ်ဘယ်ကိုရကြောင်းကျွန်တော်သိသည်နောက်တစ်လုံး၏အတိတ်ဘယ်ကိုမူသိရန်ဝေးစွာစလုံးပေါင်းအတန်ကိုပင်ထွက်ကြည့်၍မရညီတို့ဖြစ်စေကလေးတို့နှင့်ပတ်သက်သောစာအုပ်ဖြစ်မှန်းသိသဖြင့်ကျွန်တော်စိတ်ဝင်စားသောကြောင့်ထိုအတန်မထွက်တတ်သောစကလုံး၏စလုံးပေါင်းကိုမှတ်ထားလိုက်သည်မကြာမီပင်မြိုင်နှင့်ကြိုင်ကျွန်တော်တို့အိမ်ဘက်ကူးလာသည်ညိုင်ကထုံးစံတိုင်းပီယန်နိုနှင့်တချင်းဆိုရင်ဖြစ်သည်ကျိုင်ကအဖော်လိုက်လာခြင်းဖြစ်၏မောင်မြိုင်မောင်စာတလုံးပေါင်းပြမယ်ဘာလဲလို့ပြောပြနော်ပေါင်းလေမောင်ပြောပြမှာပေါ့ PSYCHOLOGY မြိုင်သည်ခိတ္တစဉ်းစားနေပြီးမှဟဲ့မသိဘူးဘာမှကျိုင်သိသလားဟုတ်ကျိုင်ကိုလှမ်းပေးသည်ကျိုင်ကကျွန်တော်ပတ်လှည့်ပြီးခိုင်းသည်ပြန်စလုံးပေါင်းစမ်းမောင်ကျွန်တော်သည်စလုံးထပ်ပေါင်းပြသည်အော်မမကျိုင်သိပြီစိုက်ကောလော်ဂျီလို့အတန်ထွက်တယ်အဲ့ဒါဘာလဲမမကျိုင်စိုက်ကောလော်ဂျီဆိုတာစိတ်ပညာလို့အဓိပ္ပာယ်ရတယ်စိတ်ပညာဆိုတာကောဘာလဲကျိုင်သည်အသာအရာပြုံး၏ကျိုင်သည်အမြဲပင်အသာအရာပြုံးတတ်သည်မြိုင်ကလွတ်လပ်စွာပြုံး၍တွက်လက်စွာရှိတတ်သည်ကြိုင်ပြုံးရင်ပချိုင်ကလေးများပေါ်၍လှပသည်လှပစွာပြုံးတတ်၍ချစ်စရာကောင်းသောကြိုင်သည်ဟိုတညကမူဘာကြောင့်ဒေါသကြီး၍ကိုကိုနှင့်ပူကြရသည်မသိမမကြိုင်ဘာပြောတာလဲမောင်မေးတာကိုမဖြေတတ်လို့ပါစိတ်ပညာဆိုတာသိက္ခာတာပေါ့လူတွေရဲ့စိတ်အကြောင်းလိမ့်လာထားချက်တွေပေါ့မောင်ဒီစကားဘယ်ကရလာတယ်လဲဖဖေးဆောင်ကြီးကိုမမကြိုင်ကြည့်မလားမောင်ယူပေးမယ်အိုးမောင်ဖဖေးကစူနေပါအောင်မယ်ဖဖေးကမစူပါဘူးစောင်းတွေကန်ကြည့်ရင်တိတ်သဘောကျတယ်နေရာတကျပြန်ထိုင်ပြီးတာပဲနေဦးမောင်တော်ယူပေးမယ်ကျွန်တော်ဒီဆော့ဆော့ကဆောင်ကြီးကိုတွားယူပြီးကြိုင်ကိုပေးသည်ကျွန်တော်ကပီယန်နိုတီး၍မြိုင်ကလိုက်စုံနေသည်ကြိုင်ကမူစောင်းအထူကြီးကိုဖတ်နေ၏မြိုင်ကကျွန်တော်တီမုတ်တီဆိုပြီးသည့်အထိကျိုင်သည်စာအုပ်ကြီးကိုစိတ်ဝင်စားစွာဖတ်နေစေဖြစ်၏။မမကျိုင်ဘာလို့စိတ်ဝင်စားစရာတွေ့လို့လဲ။မြိုင်ကမေးမှကျိုင်သည်စာအုပ်ကိုပိတ်လိုက်သည်။မြိုင်မေးကုန်းကိုမဖြေကျွန်တော်ကသာစူးစိုက်ကြည့်နေ၏။ကျွန်တော်ကအနေရအထံရကြက်သဖြင့်ပြန်မေးသည်။မမကျိုင်ကမောင်ကိုဘာလို့စိုက်ကြည့်နေရလဲ။ကျိုင်သည်အသာအရာပြုံးပြန်သည်။မောင်ကိုသဘောကျလို့ပေါ့။မောင်ကတိတ်တတိရှိတာပဲထထမောင်ရံဖြစ်ဖို့တလားဟင်းမောင်ရံမဖြစ်ချင်ပါဘူးတခါတော့ဖြစ်ဘူးတဲ့ဟုတ်ကြိုင်တော့နဲ့ဤနေရာတွင်မြိုင်ကဝင်ထောက်ပေးသည်အဲ့ဒါလေခိုင်ချောင်မဟုတ်လားမောင်ကျွန်တော်ကမဖြစ်ကြိုင်ကသာဆက်မေးသည်မောင်ကိုမောင်တိမ်သားလုံးကတိတ်ချစ်တယ်နော်ချစ်တာပေါ့မောင်ကလည်းချစ်တာပဲဒေါ်လေးကိုရောဦးလေးကိုဖိုးခင်ကြီးကိုရောတခြားလူတွေရောမချစ်ဘူးလားချစ်တာပေါ့ဆီယမကိုလည်းချစ်တယ်ခိုင်ကိုလည်းချစ်တယ်ငိမ့်မောင်ကိုရောအမလီကိုရောချစ်တာပဲပြီးတော့ဘာဖြစ်တယ်လဲကျွန်တော်ဒီကြိုင်နှင်းမြိုင်ကိုတလှည့်စီကြည်နေမိသည်ပြီးတော့ဘာဖြစ်တယ်လဲဖြေးလေးမောင်မြိုင်ကတိုက်တွန်းသဖြင့်ကျွန်တော်ကရှင်တွင်ရှိသူကိုအမှန်အတိုင်းဖြေရ၏ပြီးတော့မမကြိုင်ကိုရောမမမြိုင်ကိုရောလှိုင်ကိုရောအားလုံးမောင်ချစ်တယ်ညီငါလိုက်လဲစွာအာဘတရားရည်သည်ကျိုင်ငါပြုံးရင်းစာအုပ်ကြီးကိုခြာလျက်ကျွန်တော်ကိုပွေဖက်သည်ဒါကြောင့်မမကျိုင်ငါပြောတာမောင်တိတ်တတိရှိတယ်
တတိရှိတာဟာချစ်တယ်လို့ချစ်တတ်တာဟာလည်းအချစ်ခံရလို့ကျိုင်ပြောသူကိုကျွန်တော်နားမလဲမြိုင်သည်လည်းနားမလဲဟန်ကျိုင်ကိုမေး၏မမကျိုင်ဘာပြောတာလဲမြိုင်နားမလဲဘူးကျိုင်သည်စောက်ကြီးကိုမေးဖြင့်ညွှန်ပြ၍စကားပြန်သည်အဲ့ဒီအထဲမှာမမကျိုင်ဖတ်မိတာပဲချစ်ချင်းမြတ်တာနဲ့တတိဟာခွဲလို့မရဘူးတဲ့ချစ်ချင်းမြတ်တာဟာလည်းကလေးဘဝမှာအလိုအပ်ဆုံးပဲတဲ့မြိုင်သည်ကျိုင်စကားကိုစဉ်းစားဟန်ငြိမ်နေခိုင်းကျွန်တော်ကဖြတ်မိသည်ကိုကိုလည်းတတိရှိတာပဲကိုကိုကရောအားလုံးကိုချစ်လို့ပဲလားကိုကိုကိုပေါ်ပြပြောဆိုတော့အခါကျန်ဤမျက်နှာမှာမတိမတရဲသွားသည်မြိုင်ကမူသွက်လက်စွာဝင်ဖြေ၏ကိုကိုကတတိရှိတာပေါ့မြမပြည်ကြီးကိုချစ်တာကိုကျန်သည်ပြုံးလိုက်ပြန်၏ဤပြုံးကမူတမျိုးဖြစ်သည်ဟုတ်တာပေါ့ကိုထုံးအောင်ကမြမပြည်ကြီးကိုချစ်တယ်ပြီးတော့တခြားချစ်တဲ့သူလည်းရှိတယ်သူကိုချစ်တဲ့သူကရှိတယ်အေးချင်းမျက်နှာလေးရဲသွားသူမှမြိုင်ဖြစ်လေသည်မမချိန်ကဘာပြောရလဲမြိုင်ကဒေါသကလေးမတိမတာနဲ့မေးသည်ကိုချိန်ကအေးချမ်းစွာပြန်ဖြစ်၏ဩမမချိန်ကအကောင်းပြောတာကဲမောင်ကြီးမမချိန်တို့ပြန်မယ်ခိုင်လေးနေကောင်းပြီအခုအိတ်နေတယ်ညနေကျရင်ခိုင်လန်းရှောက်ခွင့်ရပြီမောင်တို့ကစားကြပေါ့ညီမနှစ်ယောက်ပြန်သွားကြသည်ကျွန်တော်ကသူတို့ညက်ကိုနားမလဲသူတို့အပြိုရည်သည်နားလဲဖို့ခတ်ပါပြီးချင်းထိုနေ့ည၌ခိုင်တို့အိမ်ဘက်သို့ကျွန်တော်ကူးခဲ့သည်အစဉ်သင်းပင်ခြံတွင်၌ခိုင်ကိုတွေ့ရသည်ခိုင်နှင့်ကျွန်တော်သည်တဦးလက်တဦးတွဲ၍လမ်းလျှောက်ထွက်ခဲ့ကြ၏ကျွန်တော်တို့သည်မြရယာပင်ကြီးအောက်သို့ရောက်လာကြ၏မြရယာပင်ခြေရင်း၌ခိုင်ကထိုင်လိုက်သဖြင့်ကျွန်တော်လည်းထိုင်ချလိုက်သည်ကျွန်တော်သည်ဖြူလျော်သောခိုင်၏မျက်နှာလေးကိုတစ်ချက်စိုက်ကြည့်မိသည်အသေးအတန်မဖျားပဲခိုင်းမြင်နာသည်ဘာကြောင့်ဤမျှဖြူလျော်နေရသနည်းမနစ်ကအဖြစ်ကိုကျွန်တော်သွားသတိရမိသည်ထိုစဉ်ကဤသစ်ပင်ဤခြေရင်းတွင်ခိုင်ကိုစတွေ့ခဲ့ရသည်ထိုစဉ်ကခိုင်သည်မှန်မရှိသောမျက်မှန်ကြီးကိုတတ်ထား၏လက်တွင်၌လည်းကြပြာစောက်နှုတ်ရှိသည်ယခုမူခိုင်းမြင်နာ၌မျက်မှန်ကြီးလည်းမရှိခိုင်လက်တွင်၌ကြပြာစောက်များလည်းမရှိခိုင်ကပြားစောက်တွေကခိုင်ဤမျက်နှာကလေးသည်မှုံမှိုင်းတော်၏ပြန်ဖြေသောခိုင်ဤအတန်၌မချေနှက်မှုပေါ်ပြနေ၏သူတို့အားလုံးကခိုင်စောက်တွေကိုတင်ထားကြတယ်တကုံမဂဇင်းနဲ့ပန်းဝဝေမဂဇင်းကိုလည်းယူသွားကြတယ်မောင်ဖေဖေကယူခိုင်းလို့လားမသိဘူးခိုင်ကညညူဆူဆူလေးပြောသဖြင့်ကျွန်တော်ကဖေဖေကိုကာကွယ်၍ဆိုရသည်ဖေဖေတင်ခိုင်းတာဟုတ်မယ်မထင်ပါဘူးဘာဖြစ်လို့လဲဆိုတော့ဖေဖေကကလေးတွေစာဖတ်တာတိတ်သဘောကျတယ်။ဒါထက်ခိုင်နဲ့ဖေဖေစကားပြောနေတာမောင်ကြွေ့တယ်။ခိုင်ကိုဖေဖေဘာတွေမေးသလဲ။တီချီညှိုးနှွမ်းနေရမှခိုင်သည်တစုံတရာကိုသဘောကျဟန်ပြောလိုက်သည်။မောင်ဖေဖေမေးတာတွေတော့စုံလို့ပဲ။ခိုင်အိမ်မက်တွေကိုလည်းမေးတယ်။အိမ်မက်တွေခိုင်ဘာတွေမက်လို့လဲ။မက်တာပေါ့အများကြီးမက်တာ။ခိုင်ဘာတွေမက်လဲ။အိမ်မက်ကကြောက်စရာကြီးပဲ။မောင်ကြီးမဲတဲ့မှာခိုင်တယောက်တည်းဖဖို့ကိုလိုက်ရှာတယ်ဖဖို့ကိုတွေ့တာပဲခိုင်ကလိုက်တော့ဖဖို့ကနော့ဆုံနော့ဆုံနဲ့ပြေးသွားတယ်ခိုင်ကအတင်းလိုက်ဖမ်းတယ်ဖဖို့ကိုမိတယ်အဲ့တော့ဖဖို့မဟုတ်တော့ဘူးမောင်ဖြစ်နေတယ်အိုးမောင်ကဖဖို့ဖြစ်နေတယ်ဟုတ်တယ်မောင်ကဖဖို့ဖြစ်နေတယ်ဖဖို့နဲ့ခိုင်နဲ့စကားတွေပြောလိုက်ကြတာအများကြီးပဲဒါပေမဲ့ဖဖို့ကမောင်ဖြစ်သွားလိုက်မောင်ကဖဖို့ဖြစ်သွားလိုက်နဲ့သိရစရာကောင်းတာပဲခိုင်အိမ်မက်ကိုကျွန်တော်မြည်တော့ဝေဖန်ရမှမသိကျွန်တော်ဒီခိုင်အိမ်မက်တွင်း၌ဘာကြောင့်ဖို့ဖို့ဖြစ်လာရသနည်းဒါထက်ဟိုနေ့ကမိုးရီတဲ့ခိုင်ဘာလို့ထွက်သွားရတာလဲခိုင်မျက်နှာလေးသည်တင်းမာသွားပြီမျက်မှောင်လေးကျုပ်၍ကျွန်တော်အားဒေါသဖြင့်ပြန်ဖြေ၏ခိုင်တည့်ရရှောက်ကုတ်တာဘာလို့မဟုတ်ခိုင်ပြောမှုသားပဲအင်းလေမိုးကြီးလေကြီးကြတော့ခိုင်ဘာလို့ပြန်မလာတာလဲခိုင်ကြီးကောင်းကလေးသည်နိုင်ကျသွား၏ဘာမျှမပြန်မဖြစ်မျက်လုံးကလေးများတွင်မျက်ရည်တို့ဝဲနေ၏ခိုင်မောင်မီးတာကိုစိတ်ဆိုးသွားလို့လားခိုင်ကကောင်းခါသည်ဒါဖြစ်ရင်ဘာလို့မောင်မီးတာကိုမဖြစ်လဲခိုင်ပြောတာမောင်ဖေဖေကိုပြန်မပြောနဲ့တော့မပြောပါဘူးခိုင်တရွတ်တွေရှောက်ကောက်နေတော့ဖဖို့ကခိုင်ကိုလာခေါ်တယ်
ဖဖိုးကခိုင်ကိုခေါ်တယ်။ဟုတ်တယ်။ခြိုက်ဖောရီဖျားကြီးနားမှာပေါ့။ဖဖိုးကိုတော့မတွေ့ရဘူး။အတန်တားကြားရတယ်။ပြီးတော့မောင်ရောက်လာတာပဲ။ကျွန်တော်ဒီခိုင်ပြောနေသည်တို့အားနားမလဲ။တို့ရတွင်ဖြူယော်နေသောခိုင်မျက်နှာကလေးကိုကြည့်၍တနာမိသည်။မောင်ကိုတွေ့တော့ခိုင်ကကြောက်တယ်ကြောက်တယ်လို့ပြောတယ်။ခိုင်ဘာကိုကြောက်တာလဲ။ခိုင်သည်တုန်လှုပ်သွား၏။ဟုတ်တယ်ခိုင်တိတ်ကြောက်သွားတာပဲ။ဒါပေမဲ့မောင်ရှိရင်ခိုင်မကြောက်ပါဘူး။ခိုင်ဤစကားကြောင့်ကျွန်တော်ဂုံတက်မိသည်။ကျွန်တော်ဒီခိုင်ဤလက်ကလေးကိုဆွဲ၍ထိုင်ရာမှထားသည်။ဘယ်လိုသွားမလို့လဲ။ဟိုနေ့ကနေရာပဲသွားကြမှာပေါ့။ခိုင်ဖို့ဖို့ရှိသလားသွားကြည့်အောင်လေ။ခိုင်ဒီကြောက်အားလန့်အားနဲ့ကျွန်တော်ကိုဖတ်သည်။ဘာကြောင့်မသိခိုင်ဤတကိုယ်လုံးမှာတဆက်ဆက်တုံနေသည်။ကျွန်တော်လည်းဘာလို့ရမှန်းမသိ။ထိုစဉ်ကျွန်တော်တို့နောက်ပါမှခြေတံကြားရသည်ထိတ်လန့်တကြားဖြင့်ကျွန်တော်တို့ကလှည့်ကြည့်လိုက်သောအခါပြုံးချိုစွာဖြင့်ရှောက်လာနေသောဖေဖေကိုတွေ့ရသည်ဩမောင်နဲ့ခိုင်ပါလားခိုင်ရှောက်မကစားရသေးဘူးနော်အေးပြန်မိုံမဲသွားသွားအိမ်နဲ့သွားပြန်တို့တီးကြကျွန်တော်ဒီလဲယခုမှတတိယမိ၏ထို့ကြောင့်ခိုင်ကိုအိမ်တွင်ပြန်တို့ရှိရသောဆွဲခေါ်လာခဲ့သည်ပြန်တို့ခုံမ၌ခိုင်ကိုခိတ္တထားခဲ့ပြီးကျွန်တော်သည်ကျွန်တော်အခန်းသို့ပြေးတက်ခဲ့၍ကျွန်တော်တီယိုတသေးတင်ထားသောတမရွက်ကလေးများကိုယူခဲ့သည်ဒီမှာကြည်စမ်းခိုင်ခိုင်ပေးထားတဲ့တမရွက်ကလေးတွေခိုင်သည်သူ့တမရွက်ကလေးများကိုကြည့်ပြီးပြုံးရွှင်လာ၏ဩမောင်ကခိုင်တရွက်ကလေးတွေကိုတကယ်တင်ထားတယ်နော်တင်ထားတာပေါ့ပြီးတော့မောင်တို့မနစ်ကဆိုတဲ့သချင်းကိုပြန်တီးကြရအောင်ကျွန်တော်သည်တာဆန်းရကုံပွေပတ်ပြိုးကိုစတီးသည ခိုင်သည်ပတ်ပြိုးကိုပိုင်ပိုင်နိုင်နိုင်မဆိုတတ်သည်တို့ရတွင်သူပိုင်သောအပိုင်နိုင်မှုလှိုက်လှိုက်လဲလဲဝင်ဆိုရှာ၏မိုးရင်တစ်ချိန်ရောက်ခဲ့ပြန်သည်ကြိုင်ကကောလိပ်သို့ပြန်သွားသည်ကျွန်တော်တို့ကလည်းကြောင်းပြန်တက်ကြသည်ယခုနှစ်ကြောင်းတက်ရ၌သ
ထူးခြားမှုတစ်ခုပေါ်လာသည်။ဖလိုင်းသည်ကျွန်တော်တို့ကျောင်း၌ကင်တာဂါဒင်အေခေါ်တငယ်တန်းလေး၌စတင်ကျောင်းတက်ခြင်းပေသည်။အစပထမသောဖလိုင်းသည်မြိုင်တို့နှင့်အတူလိုက်ကျောင်းတက်သည်။ကျောင်းရီအတန်ဝါသောအခါဖလိုင်းကလေးသည်ဘာကိုသဘောချသည်မသိမြိုင်တို့အပြိုတော်တိုက်နှင့်မလိုက်တော့ပဲကျွန်တော်ခိုင်ငေးမောင်တို့အတိုက်နှင့်လိုက်သည်။ကျောင်းသို့သွားလျင်ခိုင်သည်ဟိုဆော့ဒီဆော့လှုပ်ခြင်းသည်လိုင်းကိုဂယုဆိုင်ရသောတာဝန်ပို့လာသဖြင့်ခါလိုင်းနှစ်ကဲ့သို့ခိုင်အားကျွန်တော်အလိုမလိုက်နိုင်သောထို့အခါခိုင်ဆိုးလေသမျှတံကိုငိမ့်မောင်ခံရသည်လိုင်းကိုကျွန်တော်ကလက်တွဲ၍ခေါ်ရသည်တခါတည်းလိုင်းသည်ခိုင်နီးတူရေမြောင်းများပွက်အိုင်များစီသို့ပြေးသွားသောအခါကျွန်တော်ကလိုက်ဖမ်းရသည်လိုင်းငိုသောအခါကျွန်တော်ပွေ့ချီ၍ကျောင်းသို့ရောက်သည့်အထိချော့မော့ခေါ်လာရသည်ဤသည်ကိုခိုင်မချေနှင့်ဒီကောင်မလေးကတိတ်ရှုပ်တာပဲ။မောင်သူ့ကိုအလိုမလိုက်နဲ့။ဩခိုင်ကလည်းလှိုင်ကကလေးပဲရှိသေးတာပဲ။ခိုင်တော်ဆိုးသေးတာ။ကျွန်တော်တို့ပြောသောစကားကိုလှိုင်သည်ကောင်းစွာနားလည်၏။ထို့အခါလှိုင်သည်သဘောကျစွာရည်တက်ပြီးခိုင်ကမူစိတ်ကောက်၍တစ်နေ့လုံးစကားမပြောဘဲနေလေရှိသည်။ကျွန်တော်ကိုစကားမပြောသည်အားစိတ်မဆိုး။တို့ရတွင်ခိုင်သည်ကျွန်တော်ကိုစိတ်ဆိုးတိုင်းငိမ့်မောင်ကိုဖိနှိုင်တတ်၍ဟုတ်ကြိုင်တို့အတိုင်းနှင့်တော်တော်ကြွယ်သည်။ဟုတ်ကြိုင်တို့နဲ့တွဲသည်ကိုမကြိုက်တော့ကျွန်တော်ကမှန်မဲသည်ကျွန်တော်မှန်မဲသောအခါဘာမျှပြန်မပြောတတ်မျက်ရည်လဲလဲဖြင့်ငြိမ်နေတတ်၏တို့ရတွင်ဟုတ်ကြိုင်တို့နဲ့တွဲမြင်တွဲသည်ဤချောင်းကိုကျွန်တော်ကမြိုင်ကိုတိုင်သည်မြိုင်သည်အပြုတ်တတိုင်းနှင့်ကြောင်းမသွားတော့ပဲကျွန်တော်တို့တတိုင်းနှင့်လိုက်၏လှိုင်းထွက်ထမ်းရသောကျွန်တော်တာဝန်များကိုမြိုင်ကဝင်ယူခြင်းဖြစ်၏ခိုင်ကလည်းဤသည်ကိုကျေနပ်ဟန်တူသည်ဟုတ်ကြိုင်တို့နဲ့မတွဲပြန်တော့ဤသို့ဖြင့်မြိုင်ခိုင်လိုင်ညီမသုံးဦးနှင့်ကျွန်တော်ငိမ့်မောင်တို့သည်အေးချမ်းပျော်ရွှင်စွာကြောင်းဆက်တတ်ကြသည်ကျွန်တော်တို့ကအေးချမ်းပျော်ရွှင်စွာရှိတော်လေကမ္ဘာလောကကြီးမှာမူမအေးချမ်းထို့နှစ်တည်းမကျွတ်မီစက်တင်ဘာလအတွင်းထိုစဉ်ကကျွန်တော်တို့ကလေးများအတွက်အထိတ်ပဲမပြည့်တော်လေလူကြီးများအတွက်ကြောက်မက်ဖွယ်ကောင်းသောတည်င်းကြီးတစ်ရက်ထွက်ပေါ်လာ၏ကျွန်တော်မှတ်မိသမျှထိုခေတ်တည်င်းစာများ၌ဒန်းစစ်မျိုးအကြောင်းအထူးရေးသားသည်ကိုတွေ့ရ၏ဒန်းစစ်မျိုးသည်ပိုလန်ပြည်ကပိုင်နေသည်ဆို၏ဒန်းစစ်မျိုးကိုဂျာမနီပြည်ကလိုချင်သည်ဂျာမနီပြည်၏အာဏာရှင်မှာဟစ်တလာဖြစ်ကြောင်းကျွန်တော်တို့သိရသည်တန်လျင်သင်္ဘောစိမ်းနှင့်ကြောက်တန်းစီပြေးသောခီးတဲ့တင်မော်တော်ကားများရှိသည်မော်တော်ကားတိုင်း၌နာမည်ရှိသည်အိန္ဒယုံတော်လေးဝခင်တို့မှပြို့မြတ်တာ A1 စေရနာတူတူလီရေရဲတောက်တူတခင်အောင်စေရစသဖြင့်စိတ်ကူးတဲ့ရပေးထားကြ၏၎င်းတို့နှင့်ကာကြီးတစည်းမှရှေလျား၍ကြီးမာသည်အယောင်မှလည်းအညိုပုတ်ယောင်ဖြစ်သည်၎င်းကာကြီးအမည်ကဟစ်တလာဟုခေါ်သည်သတင်းစာများ၌ဟစ်တလာ၏နာမည်သည်မကြာခဏပါသည်ကျွန်တော်တို့အတွက်မူဟစ်တလာနာမည်ကြားတိုင်းအညိုပုတ်ယောင်ကာကြီးကိုမြင်၏ဤသို့အညိုပုတ်ယောင်ကာကြီးအဖြစ်ကျွန်တော်တို့နားလည်ထားသောဂျာမနီအာဏာရှင်ဟစ်တလာသည်ပိုလန်ပြည်ကိုဝင်တိုက်သည်ဆို၏ပိုလန်ပြည်ကိုဟစ်တလာကဝင်တိုက်သဖြင့်အင်္ဂလိပ်နှင့်ပြင်သစ်တို့ကဂျာမနီကိုစစ်ချေညာသည်ကြောင်တက်ရင်ကစားရင်ပျော်ပါရင်ကျွန်တော်တို့ကလေးများကမြည်သို့မျှအမှုမထားတော့လေနောက်ခါကျွန်တော်တို့အပါဝင်လူသားအားလုံးကိုထိခိုက်နစ်နာစေမည်ဘေးဆိုးကြီးရောက်ခဲ့လေပြီဒုတိယကမ္ဘာစစ်ကြီးစလေပြီဖြစ်ပေသည်